ရှမ်းပြည်နယ်တောင်ပိုင်းမွန်းနယ်မြို့နယ်ပြန်ကြားရေးနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်မြို့နယ်ဥပဒေရုံးတို့ပူးပေါင်း၍ကလေးတငယ်ခွင့်ရေးများဆိုင်ရာအသိပညာပေးဆွေးနွေးပွဲကိုယနေ့အနာနက်ပိုင်းကမြို့နယ်ပြည်သူ့စာကြီးတိုက်လူထုအခြေပြုဗဟိုဌာန Community Center ခန့်မှတွင်ယခုလိုဆွေးနွေးခဲ့ပါတယ်ရှင်မင်္ဂလာပါရှင်ကျမကတော့မိုးနေမြို့နယ်ပြန်စားရေးနယ်ပြည်သူ့စစ်ဆေးရေးဦးစီးဌာနမှဒုတိယဦးစီးမှုဒေါက်တာမွန်ဆိုင်ပဲဖြစ်ပါတယ်ရှင်ဒီကဆရာရဲ့နာမည်နဲ့ရထူးလေးကိုမိတ်ဆက်ပေးပါအောင်ရှင်ကျမရဲ့နာမည်ကတော့ဦးရဲမင်းထွန်းဖြစ်ပါတယ်ကျွန်တော်ကတော့မိုးနေမြို့နယ်ဥရီရုံးမှာတာဝန်ထမ်းဆောင်ရရှိတဲ့မြို့နယ်ဥရီယာရှိဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဆရာအနေနဲ့ကလေးငယ်အခွင့်အရေးများဆိုင်ရာဥပဒေအကြောင်းကိုဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါကလေးငယ်အခွင့်အရေးများဆိုင်ရာဥပဒေနဲ့ပတ်သက်ပြီးကျွန်တော်မြန်မာနိုင်ငံကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်တာဆိုရင်ဒီကလေးငယ်ခွင့်ရင်းများဆိုင်ရာကုလသမဂ္ဂကွန်ဗင်းရှင်းမှာပါတဲ့ဒီကလေးငယ်ရဲ့အခြေခံခွင့်ရင်းတွေကိုဒါကွာခွဲဆောက်ရှောက်လုပ်ရှိတဲ့နိုင်ငံဖြစ်တယ်ဗျ။အဲ့တော့ဒီငယ်နဲ့သက်ဆိုင်တဲ့ဥပဒေတွေကိုကျွန်တော်ပြဌာန်းခဲ့တာဆိုရင်၃ချက်ပြဌာန်းခဲ့ပြီးဖြစ်ပါတယ်။အခုကျွန်တော်ပြဌာန်းခဲ့တဲ့ဥပဒေကလေးငယ်ခွင့်ရင်းများဆိုင်ရာဥပဒေမှာဆိုရင်ကလေးငယ်ဆိုတာဟောပြောရတယ်ပေါ့နော်။ကလေးငယ်ဆိုတာသက်ဆက်ရှင်နဲ့မပြည့်သေးတဲ့သူကိုဆိုရဲဆိုရင်တော့ဒီပုံမှန်သုံးပုံမှန်ခွဲခပ်ပြီးမှပြန်တန်းထားတယ်။ကလေးငယ်ဒီရတဲ့အခွင့်အရေးဒီစုစုပေါင်း၁၄ချက်ရှိတယ်ပေါ့နော်။ဒီကလေးငယ်အခွင့်အရေးများဆိုင်ရာဥပဒေအရကျွန်တော်တို့သတ်မှတ်ထားတာရှိတယ်။အမျိုးသားနဲ့အမျိုးသမီးလက်ထပ်ထိန်းများနိုင်တဲ့သက်အရွယ်ပေါ့နော်။သက်အရွယ်ဒီသက်ဆက်ရှင်နဲ့သတ်မှတ်ထားတယ်။သက်ဆက်ရှင်နဲ့ပြည့်ပြီးဖြစ်ရမယ်။ပြီးရင်ကျွန်တော်တို့နောက်ထပ်အခွင့်အရေးတွေထပ်ရတယ်ဆိုရင်ဒီကလေးငယ်ကရဝေချာဆက်တန်ခံရခြင်းမရှိပဲနဲ့ကျွန်တော်ကျန်းမာရေးဆိုင်ရာအခွင့်အရေးနဲ့ပညာသင်မှုဆိုင်ရာအခွင့်အရေးများအောင်လည်းသူ့အနေနဲ့ထပ်မံရရှိရပေါ့နော်ပြီးရင်ကျွန်တော်တို့ကလေးတငယ်တွေကိုဘယ်လိုအခွင့်အရေးတွေထပ်ပြီးမှအကာအကွယ်ပေးထားလဲဆိုတော့ကျွန်တော်တို့သူ့အစိုးရဆုံးပုံစံနဲ့အလုပ်ခိုင်းစီခြင်းအလုပ်လုပ်ကိုင်ခွင့်မပြုရဖို့လည်းတားမြစ်ထားတယ်တားမြစ်ထားတယ်ဆိုတာအဲ့ဒါကလေးတငယ်ကိုကာအကွယ်ပြုနေပေးထားတာပေါ့ကျွန်တော်မြန်မာနိုင်ငံမှာအလုံးလောက်ကိုင်းနိုင်စွာရှိတဲ့ကလေးငယ်ချင်းတက်ပြီး၁၄နှစ်အောက်မငယ်စီရဆိုတာဒီပြည်မှာပြတ်တန်းထားတော့ပေးရတယ်ပြီးရင်ကျွန်တော်တို့ကလေးငယ်ပေါ့ကျွန်တော်တို့ရုပ်ပိုင်းဆိုင်ရာအကြံဖတ်ခြင်းတို့စိတ်ပိုင်းဆိုင်ရာအကြံဖတ်ခြင်းတို့ဒီဗိမ်ပိုင်းဆိုင်ရာအကြံဖတ်ခြင်းတွေကိုမပြုလုပ်ရဘူးဘာ26မှာပြတ်တန်းထားတော့လည်းပေးရတယ်ရုပ်ပိုင်းဆိုင်ရာအကြံဖတ်မှုဆိုတာကျွန်တော်တို့ဒီအကျွေးရောက်တဲ့တခြားတရားပါပဲဖြစ်ဖြစ်ဒီတခြားကလေးငယ်တခုကပဲဖြစ်ဖြစ်ပေါ့နော်ဒီကလေးငယ်တခုညမန်းနှိမ့်ဆက်မယ်သူ့နှိမ့်ချဆက်ဆံမယ်ဒါရိုက်နှက်ပြစ်ဒဏ်ပေးမှုအပါအဝင်တခြားတနည်းနည်းနဲ့ပြစ်ဒဏ်ပေးတာနေလုပ်မယ်ပြီးနှိတ်ကိုအမှန်ကျင့်တာနေလုပ်မယ်ဆိုရင်ဒါဒီဒီဥပဒေအရကျွန်တော်တို့ရုပ်ပိုင်းဆိုင်ရာအကြံဖတ်မှုဆိုရက်ဒီပြုလုပ်မှုကျူးလွန်ရအောင်ဖြစ်တယ်နော်စိတ်ပိုင်းဆိုင်ရာအကြံဖတ်တယ်ဆိုတော့ဗာလေးပေါ့နော်ကျွန်တော်စိတ်ပိုင်းဆိုင်ရာအကြံဖတ်တယ်ဆိုတော့ကလေးတငယ်ကိုကျွန်တော်ကြောက်အောင်ခြောက်တာလို့သူ့ကိုထိတ်လန့်စေတာလို့သူ့ကိုတခုခုလောက်လိုက်မယ်လို့ချိန်ခြောက်တာလို့သူ့ကိုတယောက်နဲ့အထီးကျန်ဖြစ်အောင်ထားတာလို့သူ့ဘီးမဆိုင်ပဲပြစ်ထားတာလို့ဒီစိတ်ပိုင်းဆိုင်ရာထိခိုက်အောင်အနိုင်ကျင့်စော်ထားတာတွေကစိတ်ပိုင်းဆိုင်ရာအကြံဖတ်ခြင်းဖြစ်တယ်ဆိုပြီးမှပြန်ထားတယ်ကျွန်တော်နေပိုင်းဆိုင်ရာအကြံဖတ်ခြင်းပေါ့နော်ကလေးတငယ်ကိုနေပိုင်းဆိုင်ရာအကြံဖတ်ခြင်းဆိုတာကျွန်တော်တို့နေပိုင်းဆိုင်ရာပြုမှုလောက်ဆောင်ခြင်းအကျိုးလိမ်ပိုင်းဆိုင်ရာပြုမှုလောက်ဆောင်ခြင်းဆိုတဲ့စကေးရမှာဘယ်လိုတွေပါလဲဆိုတော့ထိတွေ့ပတ်သက်ကံတွေတော့ကလေးတငယ်တို့ဒါထိတွေ့ပတ်သက်ကံတွေတာဒီလူမှုကရမှာကလေးတငယ်ရဲ့ညဉ့်ဉန်းပုံတွေပေါ့ပြုလုပ်ဖြန့်ဖြူတာတွေတော့ဓာရီဒီလိမ်ပိုင်းဆိုင်ရာအကြံထက်ခြင်းဖြစ်တယ်အဲထဲမှာကျွန်တော်တို့ပဋိထားမယ်ဒီ session နဲ့မဖြစ်သေးတဲ့ကလေးတငယ်ပေါ့နော် session နဲ့မဖြစ်သေးတဲ့ကလေးတငယ်ကိုအတင်းအကျပ်လက်ထက်တာလို့လက်ထက်ယူလိုက်တာလို့လက်ထက်ခိုင်းတာလို့ဆိုရတယ်တော့ဒီပိုင်းဆိုင်ရာအကြံဖတ်ခြင်းဖြစ်တယ်ဆိုတော့သိပါတယ်ဒီတိတိငယ်ခွင့်ရများဆိုင်ရာဥပဒေကြောင့် talk show ပေါ့နော်ဒီ season မှာပါဝင်ဆွေးနွေးပေါ်ပြခွင့်ရတဲ့အတွက်ဒီကျေးဇူးတင်ကြားပြောကြားလိုပါတယ်နောက်နေတဲ့ conference ဆိုပြီးဝမ်းမြောက်မိပါတယ်ဒီတင်ကိုမိုးနေမြို့နယ်ကပေးပို့ခြင်းဖြစ်ပါတယ်ရှင်